ကျွန်တော်တို့6ရက်စနေလ2019ရက်နေ့မှာကျွန်တော်မူလရရထားတဲ့ကုမ္ပဏီကြီး၄ခုနဲ့ပတ်သက်ပြီးတော့ဆက်များတက်စင်ရေးဆိုင်ရာနားလည်မှုစာချုပ်ကြီးချုပ်ဆိုခဲ့တာလည်းအားလုံးကျွန်တော်တို့အတိပေးပြီးဖြစ်ပါအဲ့ဒီရက်ကနေစပြီးတော့ကျွန်တော်တို့နောက်ဆုံးမနေ့ကအထိတက်စင်တဲ့ရေးစည်းရေးပေါင်းက544စီးကျွန်တော်တက်စင်ပြီးခဲ့ပြီဖြစ်ပါတယ်အဲ့တော့544စီးတက်စင်ပြီးတော့အခုကျွန်တော်တို့လုပ်နေတဲ့စနစ်ကတက်စင်မဲ့ QC ဘွဲတွေကလိုက်ပါစစ်ဆေးမယ်အဲဒီမှာ pass ပြတဲ့ဟာကို pass ပြမယ်မပြတဲ့ဟာကိုကျွန်တော်တို့ကပြန်လဲပြင်ဆင်မယ်ဆိုတဲ့စနစ်နဲ့တွောင်းနေပါအဲလိုလုပ်တဲ့အခါမှာလဲ YRDA သက်ဆိုင်ရာကုမ္ပဏီ Asia Star မှာဒီ၃ဘွဲစလုံးပေါင်းဆက်ပြီးတော့စက်တွေရဲ့မှန်ကန်မှုစနစ်တကျရှိမှုစနစ်တကျလွှဲပြောင်းနိုင်မှုတွေကျွန်တော်တို့ရဲ့ဘောတူကြီးချက်မှာပါတဲ့အတိုင်းကြက်မှတ်ပြီးကျွန်တော်တို့လုပ်ပြနေပါတယ်အဲ့တော့ဒီရာထားချက်ကိုဒီလကျွန်တော်တို့28ရက်နေ့မှာပြီးဆုံးနိုင်ရေးအတွက်ရာထားချက်ထားပြီးတော့ကျွန်တော်တို့ဆောင်ရွက်ပေးနေပါတယ်အဲ့တော့ဒီနေရာမှာကျွန်တော်တင်ပြချင်တာစက်တီရဲ့တက်စင်မှုဒီကာမျိုးစားတွေကွဲပြားမှုကြောင့်ကျွန်တော်တို့ရဲ့အချိန်ပေးရမှုတွေလည်းအထိုက်လျောက်ရှိပါအဲဒီမဲ့လည်းပြည်သူလူထုတော်လာမှုမပြတ်အောင်ကျွန်တော်ညာတိုင်းညာတိုင်းမှာအဲ့ဒီစက်တွေကိုတတ်မှတ်နေရာတွေမှာတွားရောက်ပြီးတက်ဆင်ပေးနေတာဖြစ်ပါတယ်။ဒါကြောင့်ကျွန်တော်တို့ရဲ့ဒီမန်းချက်အတိုင်းဒီနေ့မှာကျွန်တော်တို့စက်တွေ1500စီးမှာတက်ဆင်တယ်လို့ကျွန်တော်တို့ကိုတက်ဆင်ပြီးအောင်ဒါကိုကျွန်တော်တို့ကြိုးပမ်းသွားဖို့ဆောင်ရွက်ပါမယ်။တစ်ဆက်တည်းမှာပဲဒုတိယအဆင့်ကျွန်တော်တို့ Photon 1039စီး Scania အပါဝင်ဒါတွေအတွက်လည်းကျွန်တော်တို့စက်များရောက်ကြည့်ပြီးဖြစ်ပါတယ်။ဆက်လက်ပြီးတော့ကျွန်တော်ဆောင်ရွက်ပါမယ်။အခုကျွန်တော်တို့တက်ထားတာကဖလက်ပြီးနဲ့ပဲသွားလဲရတယ် distance ပြီးသွားလဲရ။မှ distance ပြီးဆိုရင်စီးတဲ့ပုံမှာ multiply ပြီးမယ်ဆိုရင်ဒါကကျွန်တော်တို့ကဟလာအတက်မှာ register လုပ်အစင်းမှာ register လုပ်အဲ့ဒီနှစ်ခုကိုဟိုကချိတ်ဆက်ထားတဲ့ software တွေကဒါဒီဟလာအကွာဝေးဘယ်လောက်စီးနေပြီဘယ်လောက်ကြာနေတယ်ဒါရောက်ဒီကတ်ထဲမှာဘယ်လောက်ပဲဖြူမယ်ဆိုတာကိုသွားမှာ။ဒါကြောင့်ကျွန်တော်တို့ကအခုနှစ်ခုစလုံးဘယ်ဟာပဲစနစ်ပုံမှာပဲအခြေခံခံလုပ်ပြီးလို့ရအောင်နှစ်ခုတည်းပဲတက်နေ။ဒါပြင်ကျွန်တော်တို့ကဘတ်ဆွဲရမူဝါဒဆိုပြီးအားလုံးအတည်ပြုမယ်။စံတက်တယ်ဆိုတာကပြည်သူလူထုကိုပေးပြီးတော့ဆက်ဆံလို့မရသေးဘူး။ဘာလို့အဲ့ဒါငွေပါသွားရင်ပြည်သူလူထုရဲ့ငွေဖြစ်သွားမှာဆိုလို့ကျွန်တော်တို့ကကုမ္ပဏီကတ်တွေကုမ္ပဏီငွေတွေဖြစ်ဖြစ်မယ်ဒါသူတို့ကုမ္ပဏီကပြင်ဆင်နေပြီ။ဒီပေါ်မှာကျွန်တော်တို့ကဒီကတ်ကိုကျွန်တော်တို့ကိုယ်တိုင်သုံးပြီးတော့သွားမယ်။ဒါတွေကဘာမှတကယ်လူထုကစစ်ရမယ်။တော်တော်ကစစ်ရမယ်။သူကဘယ်ကြီးကိုစီးတဲ့အတွက်ဘလောက်ပဲသုံးခဲ့ဒါမဲ့ဘာမှဘလောက်ပေါ်နေလဲဘာမှဘလောက်ဒါတွေကအများကြီးပြီးပြန်ပါပြီးသွားမှာเนาะအဲဒါကြောင့်ဒါလေးကိုတော့နည်းနည်းကနဒီကမှာအားလုံးပြည့်ပြည့်စုံတဲ့အချိန်မှာကျွန်တော်အားလုံးလည်းရှင်းပြ